လောမင်းတရားကြီးနဲ့ထူးခြားတဲ့73ခန်းဆိုတဲ့အကြောင်းကိုပြောခြင်းနဲ့ဗျ1959ခုနှစ်အလောမင်းတရားကြီးဟာရန်ကုန်မြို့တကုံစံတော်ရှင်ဘုရားကြီးအားထီးခြားတိမှမြေထီးတန်အောင်ရွှေချကုသတော်ဆရာကြီး3ဆောင်ကိုရွှေအပြည့်ချမှန်ကင်းဆိုင်ပြီးရေစက်ချလှူတယ်မှာလေဒီလိုလှူဒန်းပြီးနေပြည်တော်ပြန်မိဆက်ဆဲရိုးရယာမင်းရဲ့တက်တေဟာနေစုံနေပြားကိုထိပါကျူးကျော်ကြောင်းတင်ရပါတယ်ဒါကြောင့်ရန်ကုန်ကိုအတူလိုက်ပါတဲ့သားတော်သမီးတော်များမိဖုရားများကိုကိုတော်တိုင်ဝိရိယကိုစစ်ချီမိဖြစ်တာကြောင့်နေပြည်တော်ပြန်မို့မိန်ပါလေမိဖုရားမင်းသားမင်းသမီးတို့ကမပြန်လို့ပြင်မဲ့ဘရင်အမိန်ကြောင့်ဝမ်းနဲ့စွာခွဲခွာလာရပါတယ်။ဘာကြောင့်ဝမ်းပတ်တနဲ့ခွဲခွာရလဲဆိုတော့လောင်မင်းတရားကြီးယတနာသင်္ကနေပြည်တော်ရွှေဘုကတစ်ဆင့်ကြောင်မြောင်းစိတ်ကနေရန်ကုန်ကိုတက်ကြွ1121ဝါဆိုလာပြည့်ကျော်၁၀ရက်နေ့ခရစ်နှစ်1959ခုနှစ်လပိုင်း19ရက်နေ့မှာရေချောင်းခီးနဲ့စတင်စုံစင်းလာပါတယ်။အဲဒီကနေ73မြောက်နေ့မှာပြည်မြို့ကိုကရိတ်ဖုံတော်ဆက်ရောက်တော့အဲဒီနေ့မှာပဲယရနာသင်္ကနေပြည်တော်မှာမိုးကြိုး73ချက်ဖြစ်ကြောင်းသတင်းစကားကြပါတယ်။မိုးကြိုးကစင်ချီတိုင်ကိုဖြစ်တယ်၊မြင်းကိုဖြစ်တယ်။အဲဒီနောက်ညောင်ပင်တပင်းတကာလွှစင်မင်းကျော်သီရီရဲ့အိမ်တော်အဲဒီနေရာတွေကိုဖြစ်သွားပါတယ်။မိုးကြိုးကျတဲ့သတင်းကိုကြားတော့ဘရင်အပါမှာလိုက်ခဲ့ရတဲ့စိန်ဒကျော်သူဦးအောင်နဲ့ဦးကြီးတော်စတဲ့တွင်းသင်းရဆွင့်တက်ကိုရေးခဲ့တဲ့တွင်းသင်းမဟာစီသူဦးထွန်းညိုတို့ကမကောင်းတဲ့နမိတ်ဖြစ်ကြောင်းတွက်ချက်မိပါလေအထူးသဖြင့်မရွှေပြောင်းကောင်းတဲ့နေရာများကိုမိုးကြိုးချတာဟာမင်းတရားကြီးပျက်စီးရမယ့်နမိတ်ဆိုးအသွင်ဆောင်ပါလေအဲ့ဒီကာလကထွက်ပေါ်နေတဲ့တပေါင်းကမုတ်ဆိုးကိုထီယူရိုက်ထီယူကိုမိုးကြိုးပြစ်လက်တက်လို့ထွက်ပေါ်တော့အလောင်းမင်းတရားကြီးဟာနမိတ်တပုံတွေကိုယုံကြည်တဲ့လူလည်းမဟုတ်ဘူးဒီအကြောင်းကိုစိန်ဒကျော်သူဦးအောင်အလောင်းမင်းတရားကြီးကယတုတပုတ်ရေးသားဆက်သွင်းဖို့မိန့်ချပါတယ်ဦးအောင်ဆက်သွင်းတဲ့ယတုမှာနမိတ်ကောင်းများသာဖြစ်ကြောင်းအခြားချက်တွေကိုမင်းလိုလိုက်ကရေးထားပေမဲ့လှော့စင်ကိုမိုးကြိုးပြတဲ့ချက်ဟာလှော့စင်မှာကလှော့ပြင်သားနဲ့စောင်းထားနန်းတော်ဆံမပြောပြီလို့နမိတ်ပြဖွဲ့ဆိုခဲ့ပါတယ်ဒီမိုးကြိုးချက်73ကြကြောင်ယတုကိုမိုးကြိုးချက်ယတုလို့ခေါ်ပါတယ်ဒီလိုနဲ့တကုံစံတော်ရှင်ဖျားမှာကောင်းမှုအရရတွေကိုလှူဒန်းတော်မူပြီးရိုးတရားကိုစစ်ချဖို့ပြင်ဆင်တဲ့အခါတွင်းသွင်းမင်းကြီးမဟာစီသူဦးထွန်းညိုကနတ်ခတ်ဘေးရင်အရာမှာကျွမ်းကျင်သူဖြစ်တဲ့လျောက်မိုးကြိုး73ချက်ကြခြင်း73ဆိုတာတစ်ဆင်မှာ3မဲ့နမိတ်ဖြစ်ကြောင်တွက်ဆမိပါလေအလောင်းမင်းကြီးရဲ့တတ်တော်မှာ46နှစ်ဖြစ်တာကြောင့်46ပေါင်းတော့လဲ10ဖြစ်နေတော့10မှာပြတ်သုံးမဲ့အတိတ်ပဲဖြစ်တဲ့အတွက်နောက်10လကြာရင်မင်းတရားကြီးအသက်အန္တရာယ်ရှိပါတယ်။ဒါကြောင့်တွင်းသင်းမင်းကြီးကကျေးဇူးတော်စာဖြစ်တာကြောင့်ရှောက်ကြောင်းမှတင်မဲလို့နှလုံးသွင်းပြီးတားတော်ဘုံဝင်သားရဲ့စာဆိုတော်စိန်ဒကျော်သူဦးဩဆက်သွင်းနဲ့မိုးကြိုးကျစာ13ပိုက်မှာလွှတ်ပြင်သားနဲ့စောင်းထားနဲ့တော့စံမပြောပြီးဆိုတဲ့နမိတ်တပေါင်းလဲပါတယ်။အခုနှစ်ဇာတာတော်လဲမတန့်ချီမဲ့ရက်မှာလဲမတင့်ညောင်ရဲမင်းတရားသိန်းဒီကိုချီတော်မူရိကိန်းနဲ့ထတ်တူကြနေတဲ့အတွက်ကိုတော်တိုင်ချီတော်မူရင်အနာရောဂါတွေ့မယ်လို့ရှောက်ထားပေမဲ့လည်းမင်းတရားကြီးကဒါကိုခရူးမဆိုင်ပါဘူးမင်းတို့ရဲ့ဖုံတပါဆန်းလက်ဆိုတာအခါရွေးမကောင်းဘူးလို့ဆိုပြီးတားတော်သမီးတော်မိဖုရားနန်းတွင်သူမူမတ်ဝန်ကြီးချုပ်ကိုနေပြီးတော့ပြန်မို့မိန်တော်တာကြောင့်ပြန်ကြစေပြီးကိုတော်တိုင်ရိုးရရကိုချီတက်လှုပ်ချံဖို့မင်းတရားကြီးကဆုံးဖြတ်ပါလေ။ဒါကြောင့်အဲ့လိုနမိတ်တွေတွေ့ပေမဲ့မင်းတရားကြီးကဒီလိုမျိုးခေါင်းမာတဲ့အတွက်ကြောင့်စိတ်မကောင်းဝမ်းနဲ့ရတာပါ။ရိုးရရစစ်ပွဲတွင်အလောင်းမင်းတရားကြီးဟာအဖျားယောဂရုတ်တရက်ကြတော့စစ်ဆုပ်ခေရာ1960မေလ17ရက်နေ့တနင်္ဂနွေမှာတထုံခရိုင်မုံတမမြို့နယ်ကင်းရွာမှာနတ်ပြည်ဆင်ပါလေ။စစ်သုံးကဏ္ဍကိုနောက်နိုင်ငံသားတို့ကကျမဆိုးကဏ္ဍလို့မှတ်ယူသလိုအရှေ့တိုင်းနိုင်ငံချုပ်ကလည်းဒီယူဆကိုတွေ့ရပါတယ်မြမပြက်ကြိမ်မှာလည်းရက်ကနန်းနဲ့နေလက်ကနန်းကိုပေါင်းရင်73ရရင်အဲ့ဒီရက်ကိုဝါယာမိတ်တို့မကောင်းတဲ့ရက်ဖြစ်ရှေးဆင်လာသတ်မှတ်ပါလေဥပမာလာဇန်း9ရက်ဟာဘော်ကူးနေ့၄ကနန်းဖြစ်ပါကကိုပေါင်း4 73ကြလို့ဝါယာမိတ်တို့ရက်သတ်မှတ်ပါတယ်အလောင်းမင်းတရားကြီးနေရွာဆန်တော်နဲ့လာပြည့်ကျော်စနေရက်တနင်္ဂနွေနေ့တက်ကနန်းဖြစ်တာကြောင့်စနစ်ပေါင်း1ပေါင်းရင်လည်း73ကနန်းဖြစ်နေပါလေမြမပြက်ကြိမ်ရဝါယမိတ်ထုရဖြစ်သလိုတွင်းသင်းမင်းကြီးခံမှန်းချက်ရနေပြည်တော်မှထွက်ခွာပြီးဆယ်လာချာမှာပဲဘဝနေကုန်အဆုံးသတ်သွားပါလေ။ကုန်းပေါင်ဆက်မဟာရာဇဝင်တော်ကြီးမှာ
နယူအာဆန်လို့တော့နေပြီးတော်တွင်မိုးကျိုး၃၃ချပ်တပြိုင်နက်ကြာဤညောင်လဲပွင့်ဤတင်းတကုံးလဲပြဤအင်္ဂါကျိုးအခိုးထွက်ဤချက်ထိကာလမှာချင်းဤလို့ဖော်ပြထားပါလေရတနာသင်္ခါမျိုးတော်နမ်းမျိုးတွင်မိုးကျိုး၃၃ချပ်ပြခဲ့ပြီးနောက်ဝါယမိတ်တို့ကြားတဲ့မြမပြက်ကလေးမှာ၃၃ခန်းနဲ့တက်ဆိုင်တဲ့ရမပဲလောင်မင်းတရားကြီးဟာနယူအာဆန်တော်မူပါလေဒါကတော့ लाओ मीडिया जी ने सत्तों खन्या सुने जाऊं पे प्यारा वाह ना सिंपी रे ट्विटर पे जुबा भैया।